မတို့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ကြီးဟာအာရှတိုက်ရဲ့အရှေ့တောင်ဘက်မှာတည်ရှိပြီးဧရိယာစတုရန်ကီလိုမီတာပေါင်း 6,908,500 ကျယ်ဝန်းပါတယ်။အချုပ်အခြာအာဏာပိုင်နိုင်ငံတစ်ခုဖြစ်တာကြောင့်နိုင်ငံတော်ရဲ့မြေထုလေထုရေထုအားလုံးကိုနိုင်ငံတော်နဲ့ပြည်သူအားလုံးကပိုင်ဆိုင်ပါတယ်။ပေါင်း50လောက်အာဏာရှင်ဆိုရဆက်ဆက်အုပ်ချုပ်ခဲ့ပြီးနိုင်ငံပိုင်တယံဇာတအားလုံးကိုလည်း၎င်းတို့စိတ်ကြိုက်စီမံခဲ့ကြတာပါတဘာဝတယံဇာတတွေဖြစ်ကြတဲ့ရေနံနဲ့တဘာဝဓာတ်ငွေတွေရွှေငွေကြောက်တံပရမများတွေကျွန်းသစ်နဲ့တစ်တော်ထွက်ပစ္စည်းတွေပင်လယ်ရေထွက်တယံဇာတအားလုံးကိုအစိုးရနဲ့၎င်းတို့ရဲ့နှီးစပ်တဲ့လုပ်ငန်းရှင်များကချဲလဲထုတ်ယူရောင်းချပြီးနိုင်ငံခြားဝင်ငွေရှာဖွေခဲ့ကြတာပါအာဏာရှင်အစိုးရလက်အောက်မှာနှစ်ပေါင်း50လောက်အလွန်ကျွံထုတ်ယူရောင်းချခဲ့တဲ့ကျမတို့ရဲ့တယံဇာတတွေဟာတဖြည်းဖြည်းနဲ့လျော်နှဲကုန်ခန်းလာခဲ့ပါပြီရေပေါ်တယံဇာတတွေယုံနေဆုံးရှုံးလာတာကိုအလွယ်တကူတွေ့မြင်နိုင်ပေမဲ့ရေအောက်တယံဇာတတွေဆုံးရှုံးယုံနေလာတာကိုအလွယ်တကူတွေ့မြင်နိုင်မှာတော့မဟုတ်ပါဘူးဒါတော့ငမန်းမှာရှေးအဖြစ်6ปีလောက်ရှိပြီးတော့လုံးဝအဖြစ်အတိုင်းတိုင်းလောက်ရှိပါတယ်မြမပင်လယ်ကမ်းရိုးတန်းဟာရခိုင်ပြည်နယ်ကနေမြန်မာနိုင်ငံတောင်မစွန်းကော့သောင်းမြို့အထိကီလိုမီတာ2800ကျော်ရှည်လျားပါတယ်။မြန်မာပိုင်နဲ့ပင်လယ်ပြင်ဧရိယာကတော့စတုရန်ကီလိုမီတာပေါင်း2,250,000 ကျော်ကျယ်ဝန်းပါတယ်။
မပင်လယ်ပြင်ထဲမှာတနင်္သာရီဒေသဟာတဘာဝအတိုင်းနှပ်ပနေတဲ့ကျွန်းပေါင်းများစွာတည်ရှိပြီးအဖိုးတန်အမွေနှစ်တွေဖြစ်တဲ့ရေနေသက်ရှိဇီဝမျိုးကွဲများစွာကိုလည်းပိုင်ဆိုင်ထားပါတယ်အခြားပင်လယ်ဒေသများတဲ့တနင်္သာရီဒေသဟာငါးဖမ်းကွက်ပိုများတာရဲ့ငါးများပေါက်ဖွားရာရာသီအကျိုက်ကျွန်းနေပိုများတာရဲ့ကြောင့်12လရာသီပတ်လုံးငါးဖမ်းစည်းနိုင်ပြီးရေလုပ်ငန်းကိုကြဲကြဲပြန့်ပြန့်လုပ်ကိုင်ပါတယ်။ဒါကြောင့်လဲတနင်္သာရီဒေသကပြည်သူတွေရဲ့ပင်လယ်ကမ်းနီးကမ်းဝေးငါးဖမ်းတဲ့အလုပ်ဟာမီယိုးပလာအလုပ်တစ်ခုပဲဖြစ်ပါတယ်။တနင်္သာရီဒေသမှာတော့မြိတ်မြို့ဟာရေလုပ်ငန်းအဓိကလုပ်တဲ့မြို့ဖြစ်တာကြောင့်မြိတ်မြို့လေးစီကိုရေလုပ်ငန်းတွေလေ့လာဖို့ကျမတို့ခရီးထွက်ခဲ့ကြပါတယ်ပြာမင်းများငင်းကတာပုံပိုင်းပုံများစတင်သုံးကြပါရဲ့မြေတိုင်းခံပါရခြင်း။ဘေးမမတော့ကွာမိတဲ့မိနစ်20ပစ္စည်းများကိုမိမိတို့နဲ့တပါးလေးဆောင်သွားပြီးပါရဲ့မြေတိုင်းခံပါရ။မကြခင်မှာပဲချက်မှန်တွေ့ဆုံဖို့လည်းညွှန်လင်းပါရခြင်း။ဒီရှယ်ဝစ်စီတောင်းလိုက်ကိုစားလေမှုကြီးဦးစုတင်နဲ့နေဖွဲ့သားများမှာအထူးပဲကျေးဇူးတင်ရှိပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြမပင်လယ်ပြင်ထဲမှာတော့အရွယ်အစားဆုံးကြီးကြီးသေးသေးငါးဖမ်းနေကြတဲ့လှေတွေနဲ့ပြည့်နေပါတယ်။တနင်္သာရီဒေသမှာ GRT 100အထက်ငါးဖမ်းလှေကြီး890စီးမှတ်ပုံတင်ထားပြီးတန်100အောင်ငါးဖမ်းလှေပေါင်း1000ကျော်ရှိပါတယ်။ဒါအပြင်ထိုင်းမြန်မာဝိသမလောဘသားလုပ်ငန်းရှင်တွေရဲ့ပုံလူပွားထားတဲ့လှေတွေကလည်း100လောက်ရှိနေပါတယ်။ဒီငါးဖမ်းလှေအရေအတွက်ဟာအမြင့်ဆုံးငါးဖမ်းခွေလှေစီးရေအရေအတွက်ထက်တိတိသားသားကျော်လွန်နေပါတယ်။ငါးရရှိရေးကိုသာအဓိကထားဖမ်းဆီးတာကြောင့်ဤမျိုးစုံသုံးပြီးငါးဖမ်းနေကြတာဖြစ်ပါတယ်။တရွတ်ဆွဲငါးဖမ်းနေဝိုင်းကြီးချုပ်ငါးဖမ်းနေကြားပိုက်ငါးဖမ်းနေမျောပိုက်ငါးဖမ်းနေမြုံထောင်ငါးဖမ်းနီးနဲ့ကင်းမွန်မီထိုးငါးဖမ်းတွေတို့ပဲဖြစ်ပါတယ်။ကန်းဒီပဇောပြည့်တဲ့ပဇောလုံးထပိုက်ပြည့်တဲ့ခွန်းထဲဝင်ဆွဲလိုက်တော့အောက်ချီမြကြီးတွေတို့တိုက်လက်ထော်လို့ဖြစ်တော့ဟိုပလန်ရဲ့ကြမ်းခင်းလဲပြည့်စီသွားတယ်ဟုတ်ကဲ့သမီးတို့ကြမမယ်မဟုတ်တော့ဘူးဆိုရင်ပဇောတွေကကြောက်လန့်ပြီးနေရာရွှေ့အဲ့ဒီမှာရပ်တဲ့မိတဲ့မိထိုက်တဲ့ဒီတန်ခါပဇောကမမိတော့အဲ့ဒီဟာတွေကလည်းဘယ်လိုပြောမလဲဘယ်သူခံစားရလဲဆိုကြေးရသူကြေးရသားလူအများဆင်းရဲသားတွေကဒေသခံတွေကခံစားအဲ့ဒီကအဆူဆုံးအဲ့ဒီထဲမှာတရုတ်ဆွဲငါးဖမ်းနေနဲ့
ဝိုင်းကြီးကျုပ်ငါးဖမ်းလေတွေဟာပင်လယ်ကျဲမြင့်ထိတရွတ်တိုက်ဆွဲတာကြောင့်ပင်လယ်ကျဲမြင့်ပျက်စီးစေတဲ့အပြင်ငါးသိန်းငါးနှုတ်များကိုပါဖမ်းမိတာကြောင့်ဘယ်နိုင်ငံကမှခွင့်မပြုတော့ပါဘူးငါးလုပ်ငန်းဦးစီးဌာနကတစ်နှစ်ကိုရေပေါ်လွှာနဲ့ရေအောက်ကျမ်းပြင်ငါးတန်ချိန်ပေါင်း1.5 တန်ထုတ်လုပ်နိုင်တယ်လို့တွက်ချက်ထားပေမဲ့လက်ရှိဖမ်းဆီးနေတာကတော့ဒီပမာဏထက်ပိုများနေပါတယ်အဲ့ချိန်မှာတော့ဘယ်လောက်ဆိုတော့ပေါ်လာတယ်ဘယ်လောက်ဆိုတာဒိတ်မှရှိတော့ရှိရှင်ကဘိတ်ကတော့ဘယ်နာမည်ရှိတယ်ကျွန်တော်တို့ရောက်တဲ့ချိန်တော့မှရှိသေးတယ်ဘယ်လောက်ပါဒီနောက်ပိုင်းလည်းအဲ့လိုပါပဲဒီငါးတွေကဒီကျွဲရင်ဆိုတဲ့ဥစ္စာကျွန်တော်တို့ဒိတ်ဒေတာမှာစကန်ပစ်ဆိုတာနာမည်ရှိတယ်အဲ့နေရာကျွဲရင်ဘောင်းကျွဲရင်ချက်ပေါ်ပါအဲ့ဒါဆိုကျွန်တော်တို့ဒီကြီးနဲ့ခါနာမှာလည်းဒီလိုတို့ဘာဘောနဲ့ပြောမှာရှစ်လမ်းကိုလမ်းပေါ့နော်အဲ့လိုဒီလေးတွေနဲ့ပိုက်ွက်ကြီးကြီးတွေနဲ့အဲ့လိုခန်းတာဒါအဲ့လိုခန်းတာတော့မှတော့ရကြတယ်ကြရတဲ့ကကြတော့ဒီလိုစားကောင်းတဲ့ဒီကြီးနဲ့အဲ့ဒီပိုက်ကြီးနဲ့လုပ်တဲ့ကကြတော့အဲ့ဒီစကန်တက်ဆိုတဲ့ဒွာနာအဲ့ဘောင်းကျွင်းရင်ပြင်ရတယ်တစ်ချက်ကပြက်သွားတယ်တင်ကလေးတွေဖမ်းတာလို့မရတော့အဲ့လိုဒီကားလေးကပြက်သွားတယ်နားနဲ့မူးနဲ့လော့ပေးထားတဲ့သဘောလို့ဖြစ်နေတယ်အတိအကျလည်းမဖမ်းဘူးဘယ်လိုဟာမျိုးဖြစ်နေလဲဆိုရင်ပါကြမ်းကြံလို့ခေါ်တဲ့ငါးအသေးလေးတွေဖမ်းတဲ့ဟာအဲ့ဒီဟာသာမဖမ်းရဘူးဆိုရင်ငါမျိုးကဘယ်တော့မှမတုံးနိုင်ဘူးဒီဟာတစ်ချက်ပိုက်ကွက်ကတေးသေးလေးလက်တန်းထိတ်လောက်ပြရှိတဲ့ပိုက်ကွက်နဲ့ဖမ်းတာဟုတ်အဲ့ဒါကိုလည်းအတိအကျမနှိပ်ခေါ်နိုင်ဘူးနောက်တစ်ခုကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တလိษံအစားစားလုပ်တဲ့ငမုတ်ဆဲဦးပေါ့ဒီငမုတ်ဆဲဦးလှုပ်လိုက်တာနဲ့တင်ဘာဖြစ်လဲဆိုဟောတဘာဝထင်းတရေးနဲ့တောကြီးနေသူတို့ကဒီဇယ်နဲ့မမောင်းဘူးဘာလဲဆိုဒီရောက်တဲ့တော့တစ်ပင်တွေဒီအရွယ်မြောက်ပြီးတဲ့အပင်တွေခင်းတွေလာရောင်းတယ်အဲ့ဒါနဲ့မီးထိုးတယ်အဲ့ဒီဟာတစ်ချက်ပြီးတော့ကျမ်းမာရေးရဘယ်လိုပြောမလဲဆိုဒီတစ်မျိုးလုံးပေါ့ကျွန်တော်တစ်မျိုးလုံးခံစားရတဲ့ဟာအနတ်တက်ကမခံနိုင်တော့အောင်ပဲနောက်တစ်ခုအဲ့ဒီငမုတ်ဆေးရုပ်တွေကိုလာသွင်းတဲ့ငါတေးသေးလေးရဲ့အဓိကရဲ့အခြေခံကုံကတော့ကြားပြောတဲ့ဗတ်ကြမ်းကြံလို့ပါအဲ့ဒီမှာအကုန်လုံးကအဲ့ဒီစာပေကတကယ်လောက်ရမှာဘယ်နိုင်ငံမှာမှခွင့်မပြုတော့ပိုဆိုးတဲ့အချက်ကတော့ဒီဖမ်းဆီးရမိတဲ့ငါးတွေအားလုံးကိုထိုင်းနိုင်ငံဈေးကွက်မှာတွားရောက်ရောင်းချနေတာပါပဲငါးဖမ်းလေပေါင်းမြောက်များစွာတွေက80%ဟာမြန်မာနိုင်ငံသားအမည်ခံထားတဲ့ထိုင်းနိုင်ငံသားပိုင်လေတွေပဲဖြစ်ပါတယ်ထော်လာသည်အာရှမှာလုံးဝမရှိတော့ဘူးဘောဓာတ်တွေပါတယ်နောက်တစ်ခုပိုက်ကွက်နဲ့ပိုက်ကွက်အကြီးလေးလက်မနဲ့တားပိုက်ဒီကန်းလေးဖမ်းတဲ့ဟာလေးလက်မအောက်နလက်မခွဲဟိုဖြီလဲဘာမှမဖြစ်ဘူးငါမျိုးမတုံးဒီကတော့အကုန်လုံးသိတယ်တော့ကျွန်တော်ပြောတဲ့ဒီဝိုင်းကြီးချုပ်စနဲ့တို့ဒီထော်လာဟွာပေါ့ကန်ဒီကန်ဝေးဆွဲတဲ့ဟာလေအဲ့ဒါကိုအသေးချောက်စီသိပြီးအဲ့ဒီဟာတွေကတော့လာပြီးပိတ်သိပိတ်ကိုပိတ်သိနေဖြစ်နိုင်ရင်ရောက်တဲ့ဘန်ကိုပိတ်သိတဲ့အထက်မှာတရားတွေပါတယ်ကျန်တဲ့ဒီငါးကောင်းတွေဖမ်းတဲ့မျိုးပိုင်းနဲ့ဖမ်းတဲ့ဟာမျိုးနဲ့ဖမ်းတဲ့ဟာတွေမျိုးကတော့ဘယ်တော့မှမျိုးမတုံးဘယ်လိုပုံစံနဲ့ပဲစာပြီးလုပ်လို့ဟိုနိုင်ငံတကာကလည်းအကုန်လုံးခွင့်မပြုတာကျွန်တော်ဒေတာဟာတွေလေတို့ကြပြောတဲ့ငါသေးသေးလေးကိုဝိုင်းချုပ်စင်းနဲ့ဖမ်းတဲ့ဟာတွေဟိုနဲ့ဒီလိုရှိရင်ဟောထွန်လာစနစ်မှာဒီစီးမရှိကမ်းမရှိဟာလေးတွေပေါ့ဒီငါသေးလေးတွေမဖမ်းရအောင်ကငမုတ်ဆေးကိုပိတ်လိုက်ရင်ဒီပြဿနာရှင်းသွားပြီကျွန်တော်နိုင်ငံတွေဝင်လည်းဘာမှမဟုတ်ဘူးဆုံးရှုံးမှုကပုံများတယ်ဒါကဒီရေတွေမြုံးကြီးတွေဘုံရေတွေမဲ့ဟုတ်လားတင်ပေါင်းထည့်တင်ပေါင်းအလုပ်ကြီးအရှင်ကြီးတွေဟုတ်လားဒီမျိုးဟောတာပါဟာအေးဒီမှာချိန်မဟုတ်ဘူးနော်ချိန်ပဲလားချိန်ပဲဒီငယ်ဆက်ကြောချိန်ငယ်
ဟိုပြုံးကြီးဟိုလက်နေရောဟိုမြမပင်လယ်ပြင်ကဖန်စီရမိတဲ့ငါပဇွန်ကနန်းစတဲ့ရေထွက်တယံဇာတာမျိုးစုံဟာမြမပြည်မှာဈေးကွက်မဖြစ်ပဲရေတယံဇာတာမရှိတော့တဲ့ထိုင်းနိုင်ငံမှာဈေးကွက်သွားဖြစ်နေတာကတော့ကျမတို့နိုင်ငံရဲ့အဓိကအားနည်းချက်ပါဥပဒေနဲ့တတ်မှတ်ကန့်သက်ချက်တွေအရထိုင်းနိုင်ငံမှာတွားရောက်ရောင်းချမဲ့ငါးတွေလှေတွေကိုမြိတ်မြို့ရဲ့စစ်ဆေးရေးစခန်းချက်ပွိုင်မှာလာရောက်စစ်ဆေးခံရပါတယ်အဖွဲ့စုံပါဝင်တဲ့ချက်ပွိုင်ရဲ့တာဝန်ကဖန်ဆီးမိလာတဲ့ငါးပဇွန်ကနန်းကင်းမွန်အစရှိတဲ့ရေတွက်ပစ္စည်းတွေရဲ့အမျိုးအစားရွယ်စားရေတွက်အလေးချိန်မျိုးတုံးလူနီးပါးဖြစ်လို့ကန့်သက်ထားတဲ့ငါးပဇွန်မျိုးစုံလုံးဝဖန်ဆီးခွင့်မရှိတဲ့ငါစတာတွေကိုစစ်ဆေးမှတ်တမ်းတင်ဆောင်ရွက်ရတာပါသို့တော်လည်းလေတစည်းကိုဘယ်၍ဘယ်မျှငွေကြေးပမာဏတစ်ခုသတ်မှတ်ယူပြီးစစ်ဆေးခြင်းမရှိဘဲထွက်ခွာခွင့်ပေးလိုက်တာဟာလုံးဝမဖြစ်တဲ့အချက်ပါဈေးကွက်စီးပွားရေးစနစ်အရမိမိကြရနေရာမှာရောင်းချနိုင်ပေမဲ့ဒီလိုစီးမဲ့ကမ်းမဲ့ဖြစ်နေတာကတော့မကောင်းလှပါဘူးအင်ဒိုနီးရှားနိုင်ငံမှာတော့သူတို့ရဲ့ပင်လယ်ထွက်ငါးပဇွန်တွေကိုဘယ်နိုင်ငံဘယ်ဒေသကိုမှဓာတ်ရိုက်ဖမ်းယူတိတ်ဆောင်သွားခွင့်ပေးမထားပါဘူးသူတို့နိုင်ငံဈေးကွက်မှာပဲရောင်းဝယ်ကြရပါတယ်ဥပဒေအတိုင်းတတ်မှတ်ပေးထားတဲ့ငါးဖမ်းနည်းစနစ်အတိုင်းသာတိကျစွာလိုက်နာဖန်ဆီးရပါတယ်အင်ဒိုနီးရှားအစိုးရဟာ၎င်းတို့နိုင်ငံရဲ့ပင်လယ်ကိုအပြည့်အဝထိန်းချုပ်ထားနိုင်ပါတယ်တစ်ဆက်တည်းတင်ပြရရင်တချို့သောမြိတ်ကျွန်းစုတွေပေါ်ကတစ်တောတွေကိုခုတ်ပြီးတရားမဝင်လမ်းကြောင်းနဲ့ပင်လယ်ပြင်ကိုဖျက်ပြီးပြည်ပနိုင်ငံတွေကိုတွားရောက်ရောင်းချနေတာတွေကိုလည်းတွေ့ခဲ့ရပါတယ်လာကြမ်းနဲ့ကျဲတယ်ပြီးရင်နေတယ်မြမပင်လယ်ပြင်ကရေရွက်ပစ္စည်းတွေဟာထိုင်းနိုင်ငံရနောင်းမြို့မှာဈေးကွက်ဖြစ်နေတာကြောင့်အချက်လက်အမှန်တွေသိရှိနိုင်ဖို့ကော့တောင်းမြို့ကနေတဆင့်ရနောင်းမြို့လေးစီကိုကျမတို့တွားရောက်ခဲ့ရပါတယ်ထိုင်းနိုင်ငံရနောင်းမြို့လေးဟာကော့တောင်းမြို့ရဲ့အရှေ့ဘက်မှာတည်ရှိပြီးဆက်လီနဲ့ပင်လယ်ပြင်ကိုနိုင်ဝက်ခန့်ဖြတ်မောင်းရင်ရောက်ပါတယ်။ရနောင်းမြို့ဟာထိုင်းနိုင်ငံရဲ့အသေးဆုံးမြို့ဖြစ်ပြီးတသက်ရရက်လှလှပပနဲ့ငါးစည်းကွက်ကြီးရှိနေတဲ့မြို့လည်းဖြစ်ပါတယ်။မြမပင်လယ်တွေကဖမ်းဆီးမိလာတဲ့ငါးမျိုးစုံပဇွန်ကနန်းကင်းမွန်စတဲ့ရေတွေကရတဲ့သတ္တဝါမျိုးစုံကိုဒီမြို့လေးမှာရောင်းဝယ်ဖောက်ကားကြပါတယ်
မြမဘက်ချင်းကလာရောက်ရောင်းချတဲ့ငါးဖမ်းလေးတွေစိုက်ကပ်နိုင်ဖို့ပုဂ္ဂလိကဂျက်တီပေါင်း100ကျော်နဲ့အစိုးရဂျက်တီကြီးတစ်ခုရှိပါတယ်ပုဂ္ဂလိကဂျက်တီတစ်ခုမှာစုစုပေါင်း9ပစုံကီလိုဂရမ်3000လောက်နေ့စဉ်ရောင်းဝယ်ကြပါတယ်ဂျက်တီအားလုံးဟာနေ့စဉ်မနက်3နာရီခွဲမှစတင်ခင်းကျင်းပြီးမနက်9နာရီခွဲမှတော့ရောင်းဝယ်ဖောက်ကားလို့ပြီးစီးပါတယ်။ကြိုက်စည်းမရလို့မရောင်းရတဲ့ငါးတွေကိုအေးခန်းထဲမှာတူလောင်ထားပြီးနောက်နေ့ကြိုက်စည်းရတဲ့အချိန်မှာထုတ်ရောင်းပါတယ်။ငမန်းလိုရှားပါးငါးတွေပါဖမ်းမိလာပြီးငမန်းကိုတော့အရှည်ဘယ်လောက်ရှိတယ်ဆိုတာကိုပေနဲ့တွက်ပြီးရောင်းတာပါရနောင်းမြို့လေးမှာလာရောက်ငါးဝယ်ယူနေသူတွေကတော့ဂျပန်တောင်ကိုရီးယားဟောင်ကောင်စင်ကာပူမလေးရှားနဲ့တရုတ်နိုင်ငံကကုန်သည်တွေအများစုဖြစ်ပါတယ်။၎င်းတို့ဝယ်ယူသွားတဲ့ငါးပစုံကနန်းတွေဟာအသွင်သဏ္ဍာန်မျိုးစုံနဲ့ကမ္ဘာရဲ့ရက်ကိုပြန့်နှံ့သွားပါတယ်။မြမငါးပစုံတွေဟာနိုင်ငံတကာမှာမျက်နှာပန်းလှလူကြိုက်များပါတယ်။ဝမ်းနည်းဖို့ကောင်းတဲ့အချက်ကတော့မြမပင်လယ်ပြင်ကထွက်တဲ့တယံဇာတတွေနဲ့ငါးရွေးငါးထန်းငါးသည်လှေထိုးစသဖြင့်အလုပ်ကျန်းလုပ်နေရတဲ့မြမအလုပ်သမားတွေဟာထိုင်းလုပ်ငန်းရှင်တွေရဲ့ဂုတ်သွေးဆုပ်ချေလေမှုအောက်မှာအလူးလဲခံနေရတာပါပဲကျွန်တော်တို့ဒီနေရာမှာလာလုပ်ကြတယ်။ဒါမရှိတဲ့လူတွေကခိုးကြောက်ခိုးဝမ်းနဲ့သူတို့ပေးတဲ့ဈေးကိုယူပြီးသုံးစားနေရတယ်။ပြီးရင်ကျွန်တော်တို့ကဒီနေရာမှာဘလို့အခက်အခဲတွေလည်းရှိတယ်ဆိုတော့တချို့လူတွေကလာကြတယ်ကိုရက်ပေါက်ထားပြီးလုပ်ရတယ်။ရက်ပေါက်ထားပြီးလုပ်ရတာရက်တွေကိုပေါက်ထားရတယ်။စီရက်ထွက်မင်းတွေကစင်း၅ရက်ထားပြီး9ရက်ကိုကြိုတင်ပြီးပေါက်ထားရတယ်။ရက်ကိုပေါက်နေရက်ပေါက်ပြီးလုပ်ရတယ်။ရက်ပေါက်ဆိုတာကသူတို့ထွက်သွားရင်အဲ့ဒီကျွန်တော်တို့လှုပ်ထားတဲ့စီ9ရက်ကစီရက်ပုတ်ပဲထွက်တာ9ရက်ကသူတို့ဖြစ်ထားလိုက်တယ်။အဲ့လိုလှုပ်ထားလိုက်တယ်။ကျွန်တော်ဘူးရက်လာတာဘူးကဲရဘူးဖိတ်လာတာကဲရမင်းဦးလို့မင်းဦးဆိုခိုင်းနေစိုးလေရောပြီးတော့မောင်လင်းတို့ပြီးတော့လိုင်းပြရလာကြတယ်လိုင်းပြဆိုလင်းငယ်ရောကဲနေပေါ်လေဒီမှာမလို့ပါဘူးဟာလာတော့အမဟာဘယ်လိုမျိုးရဒီမှာပါလဲလာတော့ကိုရလို့လားဘယ်မှာအလုံးရှိလို့ဟောဒီမှာနေပါခက်ခဲရှိတာပေါ့ဟောမီးတွေရေတွေအစားလိုက်ရတော့သူဝယ်ဘက်မှာဟိုကိုတနေ့လိုက်တိုင်းတော့ပါလို့ပြီးတော့မီးတွေရေတွေမရှိဘူးလမ်းမဆက်တော့ရေးလည်းမကောင်းတော့လောက်ကစားတာလည်းတက်တယ်ရောဝိသမလောဘသာထိုင်းလုပ်ငန်းရှင်တွေဟာအလုပ်သမားအခွင့်အရေးတွေအားလျက်တွေနားယူချိန်တွေကျန်းမာရေးဆောင်ရှောက်မှုတွေလူမှုရေးလိုအပ်ချက်တွေဘာမှမသိILO စံချိန်စံညွှန်းတွေကိုလည်းမလိုက်နာပဲ
မြမအလုပ်သမားတွေရဲ့လှုပ်အားတွေကိုလွယ်ကူကူရယူနေတာပါဘယ်လိုပြောမလဲဆိုတော့အဲ့မှာရောက်လာတဲ့ဗမာငေါတွေကိုဗမာအလုပ်သမားတွေလုပ်ပြီးအမျက်စမ်းလေးတွေကိုရတန်တဲ့သူကရကြီးတွေကိုဒီထိုင်းနိုင်ငံကလူတွေပဲရသွားတယ်ကျွန်တော်တို့ကရစရာဆိုဘာမှမရှိဖြစ်နေကြတယ်အဲ့လိုမလွဲတာမရှောင်တာလို့ငွေကြေးရလို့မှုတစ်ခုတည်းကိုသာကြည်ပြီးတိုင်းတစ်ပါးမှာအလုံးလုံးနေရပြီမဲ့ကိုတိုင်းကိုပြည်မှာပဲခြုံချောင်လင်းလင်းနဲ့အလုံးလုံးချင်ကြတဲ့သူတွေကြည်ပါပဲကျွန်တော်တော့ဒီငါးတွေပါညာဒီဘက်လာမအောင်ပဲကျွန်တော်မြန်မာနိုင်ငံမှာရောင်းလာလို့ကျင်တာပေါ့ဖြစ်ဖြစ်ကျင်တာပေါ့မဟုတ်လားဟုတ်ကဲ့အဲ့လိုဆိုရင်ကျွန်တော်နိုင်ငံမှာဒီပဏာငွေလည်းတိုးတယ်အကုန်ရတာဖြစ်တဲ့အတွက်ကျွန်တော်မြန်မာပြည်လည်းလုံးဝတာကျွန်တော်ရဲ့ရပ်ပိုင်ခွင့်နေလိုက်ရှိတာဒီမှာတော့ကျွန်တော်မရဘူးပေါ့ဒါပဲဖြစ်ကျွန်တော်တို့မှာပြောနေတယ်ဟုတ်ကဲ့ဒီမျိုးကတော့ကျွန်တော်မြန်မာပြည်ကိုနှိပ်တာဟုတ်လားကျွန်တော်လည်းဒီမှာမပြည့်မနေဘူးလားလာတော့အဲ့တော့ဟိုဘက်မှာသူရဒီကလုံးမယ်တော့ရောင်းမဲ့လူလည်းရောင်းမယ်ဒီဘက်ကလည်းကောင်းမယ်သေးတယ်လို့ရှိရင်ဒါကျွန်တော်တို့နိုင်ငံနဲ့တွေ့ရှိရင်ကျွန်တော်လူမတွေအတွက်လည်းတွေ့ရှိတယ်ဒီလားကိုကြီးကလည်းပဲဘာလို့လဲစိတ်ကုန်တာလဲအမများမရှိသေးဟုတ်လားတော့ဗီဇာလောက်ကြတာဆွဲလောက်ကြတာဟုတ်ပါဗီဇာဘယ်လိုလုပ်ရတာလဲမောင်ဗီဇာမလည်းတော့ဒီလောက်ရှိရဒီလောက်ရှိရဒီကလောက်ရှိဘယ်နှစ်လောက်ကြာလဲကျွန်တော်လောက်တော့နည်းနည်းပဲအခုတော့ပိုင်း6နှစ်လောက်ပါ6နှစ်လောက်ဒီလောက်ပြပြီးဟုတ်လားဒီနေ့နေလို့ရတယ်ဟုတ်လားနေလို့ရတယ်ဒါဘာဝတ်ပါမယ်လို့ရတယ်ဝတ်ပါမယ်လောက်လောက်လိုက်ပါတော့လောက်ရှိရဘာလို့ပါငါတော့ဝယ်မှာငါတော့ဝယ်မှာဘာတောင်းကြောင်ရတာဒီဘက်ကပြောင်းကြတာပြားကားတွေတော့ပြားကားဟိုကန်းကြတဲ့ကားတွေရတယ်ပေါ့ဒီမှာပြားကားဝါပြန်ဝယ်ပြီးဒီဘက်ကကြာရောက်ပါလက်ပေါ်လာရအောင်ကိုတောင်းမှာငါးရောင်းတဲ့ဈေးတွေကမြန်မာပြည်ကငါးကိုထိုင်းဘက်ချမ်းမှာတွားပြန်ဝယ်ရပြီးမြန်မာပြည်မှာပြန်ရောင်းရတဲ့အဖြစ်မျိုးဟာနှလုံးသားနဲ့ခံစားတတ်သူတွေအဖို့တော့ရတ္တကိုးပါလုံးခံစားနိုင်ပါတယ်ဒီလိုဆိုရင်ထိုင်းဘက်ချမ်းမှာရောင်းဝယ်ဖောက်ကားနေတဲ့မြမငါးတွေနဲ့မြမအလုပ်သမားတွေကိုကိုမင်းကိုချင်းနဲ့နေတဲ့မြမဘက်ချမ်းကိုပြောင်းပြီးငါးစည်းကွက်ကြီးလုပ်ရင်ရောမဖြစ်နိုင်ဘူးလားလုပ်ခဲ့ဘူးပါတယ်2001ခုနှစ်မှာပြည်ပကုမ္ပဏီတစ်ခုရဲ့ယင်းနှိမ့်ညွန့်နှံမှုရဲ့ငါးလုပ်ငန်းဦးစီးဌာနရဲ့အကျိုးတူဖက်ဆက်ပူးပေါင်းပြီးညညို့မှာမြမအပြည်ပြည်ဆိုင်ရာနိုင်ငံတကာငါးလီလံစည်းကြီးကိုဖွင့်လှစ်ရောင်းဝယ်ဖောက်ကားခဲ့ပါတယ်။ရနောင်းမြို့လိုပါပဲခင်မီနီးစနစ်တွေအပြည့်အစုံတက်ဆင်ထားပါတယ်။နေ့9တန်ချိန်2000လောက်ရောင်းဝယ်ဖောက်ကားနိုင်တဲ့ဈေးကြီးပါအဲ့ဒီဈေးကြီးဟာဖွင့်ပြီး4-5 လလောက်ကြာမှာပဲပိတ်လိုက်ရတာခုဆိုရင်10နှစ်ကျော်ခဲ့ပါပြီဒီဈေးကြီးနဲ့ဆက်ဆက်လုပ်ကိုင်နေရတဲ့ကုမ္ပဏီတွေအေးကန်းတွေအားလုံးဒီပါလဲမလဲပတ်နိုင်တော့ပါဘူး
ငါးလေးလန်စီဆောက်ကြတဲ့ဒီပလင်อ่ะယူရီးယားဈေးကွက်ပိတ်ဖို့အတွက်ဆောက်ယူရီးယားဈေးဟုတ်ကဲ့ဒီငါးလေးလန်ဈေးကိုဆောက်တဲ့ဟာယူရီးယားဈေးကွက်ပိတ်ဖို့လို့ဆောက်တာဒါပေမဲ့ကျွန်တော်ဒီကခံတွေရဲ့စီးပွားရေးလုပ်ငန်းရှင်တွေရဲ့ယူရီးယားနဲ့မကင်းတဲ့ဟာတွေကျွန်တော်ကဟုတ်ကဲ့ကိုပဲမောက်တော့အဲ့ဒီကြီးကဒါပဲဒီကလုပ်ငန်းရှင်တော်များများနဲ့ဟိုပေါ့ဒီပြည်တွင်းအားပေးချင်ဘူးပြည်တွင်းမှာပြရင်အခေါ်ကောက်လေးဟိုတော့ဆိုရှိတယ်လေဘုဖေးကိုတစ်ဖက်လက်နဲ့ထက်သွားရင်အခေါ်ကောက်ကဘယ်မှာလိုက်ကောက်ရမှန်းမသိတော့ဘူးပြီးတော့ဘယ်လောက်တစ်တယ်ဆိုတာလည်းပဲနိုင်ငံတော်ကမသိတော့ဘူးဂရမရှိတော့ဘူးဂရပါပျောက်သွားတယ်ဂရပါပျောက်သွားတာအဲ့ဒီအနေထားတစ်ခုကကိုရိုနိုင်ငံသားတွေကိုယ်တိုင်အားလုံးဒါပေမဲ့လက်ဝါကြီးအုံမှုတစ်ခုကနိုင်ငံခြားရဲ့နှုတ်နယ်မှုကမမြင်ရတဲ့အကက်ကနေပါနေတာဟုတ်အစိုးရကိုယ်တိုင်ပါဝင်ပြီးအကျိုးတူပူးပေါင်းဆောင်ရွက်ပါရဲ့နဲ့ဘာကြောင့်မအောင်မြင်တာလဲဆိုတာကတော့မေးခွန်းထုတ်เสียဖြစ်လာပါတယ်ဒေသခံတော်များများကတော့ကြေကြေလောင်လောင်မပြောရဲကြပေမဲ့တိုးတိုးတိတ်တိတ်ပြောနေကြတာကတော့ထိုင်းလုပ်ငန်းရှင်ကြီးတွေဟာမြန်မာအစိုးရရဲ့ပြည်ထောင်စုအဆင့်တာဝန်ရှိသူတွေအထိပေါက်ရောက်တယ်ဆိုတဲ့အချက်ပါပဲဒီအချက်တကယ်မှန်နေဆိုရင်ကျမတို့နိုင်ငံရဲ့အန္တရာယ်ဟာမသေးလှပါဘူးဒါကျမတို့နိုင်ငံရဲ့အချုပ်အခြာအာဏာကိုထိပါလာတဲ့သဘောပါလူလူရှုဥပိ္ပခပြုထားလို့မရတော့ပါဘူးချက်ချင်းအရေးယူဆောင်ရွက်ရမယ်အမျိုးသားအဆင့်တာဝန်တရက်ဖြစ်လာပါပြီကျမတို့တယံဇာတနဲ့ကျမတို့ရဲ့အချုပ်အခြာအာဏာကိုချက်ချင်းထိမ့်သိမ့်ဖို့လိုအပ်လာရပါပြီဒါကျမတို့နိုင်ငံတော်နဲ့ပြည်သူအားလုံးနဲ့သက်ဆိုင်တဲ့ကိစ္စပါတဦးတယောက်လက်ထဲဝက်ကွက်အပ်ပြီးဖြည့်ရှင်းလို့ရတဲ့ကိစ္စမဟုတ်ပါဘူးဘယ်လိုပြောမလဲဆိုငါးလေးလန်ဈေးဖွင့်လိုက်တော့နိုင်ငံတစ်ခါနဲ့ရှင်ထိုးပြီးညမထိဖျောက်ခံကြရမှာပဲဒီများနိုင်ငံကိုကျွန်တော်နိုင်ငံကရောက်သွားတဲ့ငါးတို့ကျွန်တော်ကိုယ်နိုင်ငံပြန်ဝင်လာလူတွေပြန်ဝင်လာသလိုပေါ့ဗျာဟုတ်တယ်မဟုတ်ဘူးလားအဲ့ဒီကတော့မဖြစ်မနေဟောပေါ့ဟိုဘောင်နဲ့စီးနဲ့ကန်းနဲ့သတ်မှတ်ပြီးရင်ခေါ်ရင်မအောင်မြင်နိုင်ရင်အကြောင်းမရှိဘူးအများကြီးလည်းနိုင်ငံအတွက်ကဝင်ငွေတွေအများကြီးတက်လာမယ်အမျိုးသားဟိုပေါ့ဒီ market မှာရောက်တဲ့နေမှာအမျိုးသားရေးအရာလည်းပဲဂုဏ်သိက္ခာလည်းရှိမျက်နှာလည်းမငယ်ဘူးဒီမှာနိုင်ငံမှာသွားလုံးနေတဲ့ကျွန်တော်နိုင်ငံသူနိုင်ငံသားတွေလည်းပြန်လာမှာပဲခုနိုင်ငံမှာအလုပ်ကိုင်ကောင်းပြီငါလုပ်ငန်းနဲ့ပတ်သက်ပြီးဒီမှာနိုင်ငံမှာသွားလုံးနေရတဲ့ကျွန်တော်နိုင်ငံသားတွေရဲ့ခံစားနေရတဲ့ဟာဟိုနေ့စဉ်နဲ့အများပဲလေနိုင်ငံတကာလည်းသိပြီတချို့ဆိုရင်ပင်လယ်ထဲထွက်လာဆရာမရဘူးလူကုန်ကူးမှုလည်းပပျောက်တယ်ဟုတ်အဲ့ဒီတွနဲ့တော့တဲ့ထဲမှာလေဒေးခံရတဲ့ဟာတွေလည်းအများကြီးပဲနိုင်ကိခံရတဲ့အမျိုးမျိုးဗမာဆိုရင်ပုံနိုင်တယ်ဖတ်ရရင်ပြောရင်ယူရီးယားမှာဖြစ်နေရတာအဲ့ဒီကလည်းမဖြစ်သေးဘူးပေါ့ဒီကနေ့အဲ့ဒီမှာငါလန့်သေးအောင်မြင်သွားရင်အလုပ်ကိုင်းအများကြီးတိုးလာသိန်းကနမဟုတ်သန်းကနရောက်သွားမှာဒီနေထားတစ်ခုလူကြီးတွေတေချာစဉ်းစားပြီးအကောင့်ထဲပေါ်ရင်တော့အများကြီးရှိမှာပါဘလို့ပဲဖြစ်ဖြစ်ဒီငါးတွေနဲ့ဒီအလုတ်သမားတွေဟာမြမပြည်ပဲချမ်းမာတာဈေးကွက်ကြီးဖြစ်လာရင်ယုံနေလာတဲ့တယံဇာတတွေကိုလည်းတွက်ဆနိုင်ပါမယ်မြမအလုတ်သမားတွေလည်းမြမပဲချမ်းမာအေးအေးချမ်းချမ်းနဲ့အလုံးလုံးကင်နိုင်ပါမယ်နိုင်ငံတကာမှာလည်းအမြင့်တင့်တယ်တဲ့နိုင်ငံတစ်ခုဖြစ်လာမှာပါဒါအပြင်အခုလက်ရှိရေလုပ်ငန်းကရရှိတဲ့နိုင်ငံတော်ရဲ့တစ်နှစ်ဝင်ငွေအမေရိကန်ဒေါ်လာ15သန်းဟာလည်းတစ်လဝင်ငွေဖြစ်လာမယ်လို့ကျွမ်းကျင်သူတွေကတွက်ချက်ကြပါတယ်နိုင်ငံတကာကစီးပွားရေးပိတ်ဆို့မှုတွေရုပ်သိမ်းလိုက်ချိန်မှာအချိန်မီပြောင်းရွှေ့ဖို့တော့လိုအပ်နေတာအမှန်ပါပဲညီတို့ပင်ဆိုစေကမူနိုင်ငံတော်နဲ့ပြည်သူတရလုံးကပိုင်းနဲ့မြမရည်တယံဇာတတွေမဆုံးရှုံးဖို့ကျမတို့ရဲ့ညီကိုမောင်နှမဆွေမျိုးသားချင်းတငယ်ချင်းအလုပ်သမားတွေမြမဘက်ကံပြန်ရောက်ဖို့အစိုးရကအပြေးအဝမထိန်ချုပ်နိုင်တဲ့မြမပင်လယ်ပြင်ကိုဝိုင်းဝန်းထိန်ချုပ်နိုင်ဖို့ဆိုတာ
ကျမတို့တမျိုးသားလုံးရဲ့မျိုးသားအဆင့်တာဝန်တရက်ဖြစ်တယ်လို့တတိပေးတင်ဆက်လိုက်ရပါတယ်